အားလုံးပဲမင်္ဂလာပါ Basket ရဲ့ဒီညချက်နဲ့ညွှန်ပြလိုက်ပါရယ်ဒီမှာတော့တခြားတရဲ့အခန်း6အခရာဂိမ်းများပါတော့ညီမြချင်းများအကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်။အားချေတို့အခရာပိုင်းဂိမ်းများပါတော့ညီမြချင်းရဲ့ 6.1 အခရာပိုင်းဂိမ်းများပါတော့ညီမြချင်းများဖြည့်ရှင်းခြင်း။အဲ့ဒီအခရာပိုင်းဂိမ်းနေပါတယ်ညီမြချင်းတွေကိုဖြည့်ရှင်းတော့မယ်ဆိုလို့ရှိရင်ပိုင်းချေရဲ့အငယ်ဆုံးပုံစံတွန်းဂိမ်းနဲ့ညီမြချင်းရဲ့နှစ်ဖက်စလုံးကိုမြှောက်ပြရပါမယ်။ Okay ဒါဆိုဒီချေတို့ကပုံစံအတွက်တစ်လေးကိုတွေ့ကြရအောင်ဒီမှာပေးထားတဲ့အခရာပိုင်းဂိမ်းအဲ့တော့ပထမတစ်ခုဒီ 4A/3 ဒါလေးကလည်းအခရာပါတဲ့အပိုင်းဂိမ်းအဲ့တော့အခရာပိုင်းဂိမ်းနောက်က 8/6 ဒီလည်းအခရာပိုင်းဂိမ်းဒါဆိုအခရာပိုင်းဂိမ်းတစ်ခုနှုတ်ချင်းညီမြချင်းများဖြည့်ချင်းချင်းလို့ပြောတဲ့အတွက်ကြောင့်ညီမြချင်းအနောက်မှာပေးထားတာက x + a-2/5 ကိုဖြည့်ရှင်းပေးပါဒါဆိုဒီချေတို့ကအခရာပိုင်းဂိမ်းနေပါတဲ့ညီမြချင်းတွေကိုဖြည့်ချင်းတော့မယ်ဆိုရင်သူတို့ရဲ့အောက်မှာရှိတဲ့ဘိုင်းခြေတွေကိုကြည့်ရမယ်အဲ့တော့ဒီမှာဆိုလို့ရှိရင်အောက်မှာဘိုင်းခြေ3လည်းရှိရယ် 6 လည်းရှိရယ်ပြီးတော့ရင် 5 ဒီ x ကတော့သူရဲ့အောက်မှာ1ရှိတဲ့အတွက်ကြောင့်ဒီချေတို့ကမယူတော့ဘူးဒါဆိုရင် 3 6 5ဘိုင်းခြေရဲ့အငယ်ဆုံးပုံစံဒူဂိမ်းကိုရှာပြီးတော့မှနှစ်ဖက်စလုံးကိုမျှောက်မယ်ဒါဆိုရင် 3 ရဲ့အငယ်ဆုံးပုံစံဒူဂိမ်း 6 ရဲ့ပုံစံဒူဂိမ်းနေ ਉਹ ချမယ်ဒါဆိုတချေတို့ကဒီမှာ3ဒီတချေတို့3မယ်6ကကြတော့3နဲ့4 6 5ကြတော့5နဲ့4 5ဆို5ဒါဆိုတချေတို့3 3ဆိုတော့တူတာတခု3မတူတာလည်းယူရမယ်ဆိုတော့2အမြောက်5အဲ့တော့ဒီဂိမ်း3ခုဒီဒီရဲ့အငယ်ဆုံးပုံစံဒူဂိမ်း3နဲ့4 6 6 5 4 30ဒါဆိုသူတို့ရဲ့ဘိုင်းခြေတွေကိုကြည့်ပြီးတော့အငယ်ဆုံးပုံစံဒူဂိမ်းချလိုက်တာဒီ30တနည်းအားဖြင့်အငယ်ဆုံးပုံစံဒူဂိမ်းဆိုတာဘုံဘိုင်းခြေကြီးအောင်ပြည့်လုပ်လိုက်တာပဲအဲ့တော့ဒီချေတို့ကဒီဂိမ်း3လုံးအားလုံးမှာဘုံပိုင်းခြေ3ကိုလည်း30ဖြစ်အောင်လွတ်လို့ရတယ်6တီလည်း30ဖြစ်အောင်လွတ်လို့ရတယ်5ကိုလည်းဘုံပိုင်းခြေ30ဖြစ်အောင်ပြုလုပ်လို့ရတယ်အဲ့တော့သူပေးထားတဲ့အတိုင်းညီမြချင်းနှစ်ဖက်စလုံးကို30ဖြင့်မြှောက်တော့ဆိုပြီးတော့ရေးလဲရပါတယ်အဲ့ကျဲဒီမှာမရေးပြတော့ဘုံနှိမ့်ဆောင်တဲ့မှာတက်ပြတ်ထားရဲဆိုတော့ဒါဆိုညီမြချင်းနှစ်ဖက်စလုံးကို30ဖြင့်မြှောက်တော့အဲ့ဒီ30ဒီဘယ်ရရလာလဲဆိုတော့အငယ်ဆုံးပုံစံဒူဂိမ်းကိုချတယ်။ဘိုင်းခြေတွေရဲ့အငယ်ဆုံးပုံစံဒူဂိမ်းကိုချပြီးတော့မြှောက်မယ်။နှစ်ဖက်စလုံးမြှောက်မယ်ဆိုတော့ခြေရို30အမြောက်ဒီဘက်အခရာအပိုင်းဂိမ်းဖြစ်တဲ့ 4x/3 ကိုလည်းမြှောက်ပေးရမယ်။မိုင်းနဲ့ 8/3 ကိုလည်း30နဲ့မြှောက်မယ်ဆိုတော့30အမြောက် x/3 x နဲ့30နဲ့လည်းမြှောက်မယ်ဆိုတော့ 30x + 30အမြောက် a မှာ 8-2အခရာဂိမ်းနိုင်ဖြစ်တဲ့အတွက်ကြောင့်ဒီချေတို့ဒီဝင်ခတ်မယ်နော် x-2/5 အဲ့တော့ဂိမ်းဘိုင်းဝေးဘိုင်းခြေခြေလို့ရတဲ့ဂိမ်းမျိုးရှင်းမယ်30 10လေး30ဒါဆို10နဲ့4နဲ့မြောက်တော့40 40x-65 30ဆိုတော့5နဲ့ x နဲ့မြောက်လိုက်တော့ 5x=30x + ဒီမှာလဲ56လေး30အဲ့တော့6ဒီ x-2ဝင်မြောက်မယ်6x-12 လိုချင်တာကအဲ့ဒီမသိခင် x လေးကိုလိုချင်တာပါ။အဲဆိုဒီချက်တော့ဒီဘက်မှာရှင်းလိုက်တော့40ရဲ့ငောင်းတော့35x ညီမြချင်း30နဲ့6နဲ့ပေါင်းလိုက်တော့36x-12 လိုချင်တာဒီ x ကြံဖို့ဆိုတော့35x ကိုဒီတိုင်းထားဒီဘက်က36ရဲ့ညီမြချင်းရဲ့လဝဲဘက်ကိုရရင် -36x=-12အနောက်36 + 35 ဆိုတော့ -x=-12 ထို့ကြောင့် x ကြံဖို့ရဲ့အဖြေဒီ12သူကအောက်မှာချိန်ကိုင်နီလေးပါထည့်ပြထားပါတယ်အဲ့တော့ချိန်ကိုင်ရှင်းဒီခြေရောကဒီမှာထည့်ပြီးတော့ဖြည့်ပေးရင်လည်းရတယ်မဖြည့်ပေးရင်လည်းရပါတယ်ချိန်ကိုင်ရှင်းမှာမှန်ဖြည့်ခြင်းမဲ့ဘယ်လိုဖြည့်ခြင်းမလဲဆိုတော့ညီမရဲ့တစ်ဖက်မှာ 4a/3-8/3 ကညီမချင်းရဲ့လက်ရပဲဖြစ်တဲ့ a + a-2/5 နဲ့ညီရမယ်ဒါဆိုအဲ့တံပိုးတွေအစားသွင်းပြီးတော့တွက်မယ်ဆိုလို့ရှိရင်လည်းတံပိုးတွေကနှစ်ဖက်စလုံးညီရမယ်အဲ့တော့ 7/3-12/6 ဒါဒီအဲ့တံပိုးအစားသွင်းလိုက်တာအဲ့တော့နောက်မှာအဲ့နေရာမှာအစားသွင်းမယ်အဲ့နေရာက7ပြီးတော့ရင် a/2 နေရာမှာ 12-2/5 ဒါဆိုရင် 3/4/7 အဲ့တော့4/4/16ဆိုတော့ 6-6/2 ဆိုတော့ 2 ဒီဘက်မှာလည်းဒီချေတို့ကအပိုင်းဂိမ်းနဲ့ဒီမှာဂိမ်းပြင်းနဲ့ပေါင်းတော့ဘုံပိုင်းခြေညီဘုံပိုင်းခြေညီလိုက်မယ်ဆိုလို့ရှိရင်ညီမကြီးရဲ့လက်ရဘက်ဒီချေတို့စနစ်ကို9နဲ့မြှောက်ရမယ်ဒါမှမဟုတ်စနစ်ကို9နဲ့မမြှောက်ရင်ဒီချေတို့ကဒီမှာအနောက်ကပေးထားတယ်စနစ်
plus 12 တဆယ်နှစ်ကိုနှုတ်တော့တဆယ်အော်5တလီ5 5နဲ့လေးတဆယ်ဆိုဒီဘက်ကဒီ14 16တဲ့နှစ်နှုတ်ရင်လည်း14အော်လဝဲဘက်နဲ့လက်ရာဘက်ဒီအတူတူပါပဲပုံစံတွဲနှစ်ပုံစံတွဲနှစ်မှာပေးထားတာဒီ a equal to a minus 1 by 2 plus a plus 3 by 4plus a by 6 minus 3ကိုရှင်းပေးရမယ်ဒါဆိုဒီ share တို့ကဒီကမသိခင်တလုံးပါတယ်ညီမျှချင်းဒါဆိုသူ့ရဲ့ပိုင်းခြေရဲ့အငယ်ဆုံးပုံစံတိုးခဲကိုရှာမယ်2ရက်4ရက်6ရက်2ရက်4ရက်ကြောင်းအငယ်ဆုံးပုံစံတိုးခဲကိုရှာမယ်ဆိုလို့ရှင် share တို့ဘလောက်ရလဲဆိုတော့12ဥမာအပြင်နောက်တနည်းစဉ်းစားမယ်ဆိုလို့ရှင်အငယ်ဆုံးပုံစံတိုးခဲဆိုတာပိုင်းခြေကိုညီအောင်လုပ်ရင်လည်းအတူတူပဲဒါဆို2ကို12ဖြစ်အောင်လုပ်လို့ရတယ်လို့4လည်း12ဖြစ်အောင်လုပ်လို့ရတယ်6ကိုလည်း12ဖြစ်အောင်လုပ်လို့ရတယ်အညီမကြီးရဲ့နှစ်ဖက်စလုံးကို12နဲ့မြောက်ရမယ်။မြောက်လိုက်မယ်ဆိုဒီဘက်က 12x equal 12အမြောက်ဂိမ်းနှန်းဆိုရင်ခွင်းခတ်မယ် x minus 1 by 2 plus 12အမြောက် x plus 3 by 4အနောက်မှာကျန်ခဲ့တဲ့ x by 6ဆိုတော့ plus 12အမြောက် a by 6 minus 12နဲ့3နဲ့မြောက်တော့12 3 432မှာ6 also 12a equal 6 6နဲ့ဒီမှာရှိတဲ့ x minus 1တကွင်းလုံးနဲ့ဝင်းမြောက်မယ်ဆိုရင် 6x minus 6 ဒီမှာလည်းအလိုပဲလေ32 3 ဒီ x plus 3နဲ့မြောက်တော့ plus 3a plus 9 6 32ဆိုတော့ plus 2x minus 36 ဒါဆိုတွေ့ရရေးစုပြီးတော့ပေါင်းလိုက်မယ် 12a equal ဒီမှာ plus 6ဒီမှာ plus 3ဒီမှာ plus 2ပေါင်းလိုက်မယ်ဆိုလို့ရှိရင် plus 11 11x minus အနှုတ်6အပေါင်း9 minus 36အဲ့ဒါကိုရှင်းလိုက်မယ်ဆိုရင် minus 33လိုချင်တာ x တန်ဖိုးဆိုတော့ဒီ x တန်ဖိုးညီမကြီးရဲ့လက်ဝဲဘက်ကိုပို့မယ် 12a minus 11x ဘာလို့ minus ဖြစ်သွားလဲဆိုတော့ညီမကြီးရဲ့တစ်ဖက်မှာအပေါင်းဖြစ်တဲ့အတွက်ကြောင့်မြတ်ကျန်တစ်ဖက်ကိုရောက်ရင်အနော် equal minus 33စနစ်ထဲကအဲ့ကောင်တော့ x equal minus 33ချိန်ကိုက်ကြည့်မယ်ဆိုလို့ရှိရင်လည်းခြေရိုးရဲ့ညီမကျင်းရဲ့လက်ဝဲဘက်မှာ x ဆိုတော့ညီမကျင်းရဲ့လက်ရဘက်ကို x တန်ဖိုးအစားသွင်းရင်အဲ minus 33အဲ့တော့လက်ရဘက်မှာ x တန်ဖိုးအစားသွင်းရင် minus 33ရမှာအဖြစ်မှန်ပါတယ်โอเคแล้วဆိုဒီချက်ကပုံစံတွက်3ကိုဆက်သွားမယ်ပုံစံတွက်3မှာ 1/3a minus 2 1/3a minus 2ပြီးတော့ minus 1/15 6 plus a equal 0ကိုရှင်းပေးပါတဲ့အဲ့ဒါကျတော့ဒီထုံးစံအတိုင်းငယ်ဆုံးပုံစံတိုးဂိမ်းကိုရှာရမယ်။ဘိုင်းကြီးတွေကိုကြည့်တော့3နဲ့15အဲ့3နဲ့15ရဲ့ငယ်ဆုံးကိုပုံချာလိုက်မယ်ဆိုရင်3ဒီခွဲလို့မရတော့3 15ဒီ3 5 4 15ဒါဆိုဒီချက်တော့ဒီမှာ3တက်ထက်ဒီမှာ3တက်ထက်ဆိုတော့3တခုယူမယ်နောက်ထပ်မတူတာတခု5နဲ့မြောက်တော့15ဒါဆိုဒီချက်တို့ကငယ်ဆုံးပုံစံတိုးဂိမ်းဒီ15ရတယ်အဲ့တော့အဲ့ငယ်ဆုံးပုံစံတိုးဂိမ်းနဲ့ညီမချင်းရဲ့နှစ်ဖက်စလုံးကိုမြောက်ပေးရမယ်အဲ့ဒီမှာ15အမြောက် 1/3 a minus 2 minus 1/15 sorry 15အမြောက် 15အမြောက် 1/15 c plus a 0ဒီ15နဲ့မြောက်လဲ0အော်3 5 4 15အဲ့ဒီ5နဲ့1နဲ့မြောက်တော့လဲ5ဒါဆို a minus 2ခွင်းနဲ့ဝင်မြောက်တော့ 5a minus 10ဒီမှာ15 15ကြည့်တော့ခြေရိုးက6 plus a အဲ့တော့သူကြံခဲ့မှာဒီ minus 6 plus a ခြေရိုးကဒီမှာဂွင်းရဲ့အခြေမှာအနောက်ဂိမ်းရှိတဲ့အတွက်ကြောင့်ဒီမှာဂွင်းဖြုတ်မယ်ဆိုရင်ဂွင်းရဲ့လက္ခဏာလေးစမ်းကြည့်မယ်ပြောင်းရမယ်ဒါဆို plus 6ဒီ minus 6 plus a ဒီလည်း minus a အဲ့တော့ဒီချက်ဒီမှာဂွင်းတစ်ခါလေးဖြုတ်လိုက်တော့မယ်minus a minus a equal 0 5a နဲ့ minus a ဆိုတော့ plus 4a plus 10 sorry ဒီမှာ minus 10ဒီမှာ minus 6 ဆို minus 16 minus 16ညီမကြီးကလက်ရပို့လိုက်တော့ plus 16အဲ့တော့ a တန်ဖိုးဒီ16ကို4နဲ့စားမယ်ဆိုရင်4 4 4 16အဲ့တော့ဒီချက်တို့ရဲ့လက်ရဘက်မှာ
zero solo la weba ma e dan bori a sa dwin bi yaw twa me so yin la weba ma zero a phi zero ya ma chain kan shin di man ma me okay now tab pon san twa for pon san twa for ma pay tha la di c minus 3 c minus 3 by 3 equal c minus 5 by 2 c minus 5 by 2အဲ့တော့ဒီချက်တော့ဒီပိုင်းကိန်းတွေမှာဆိုလို့ရှင်သူရဲ့အကျပိုင်းကိန်းရဲ့အနောက်မှာနှုတ်ချင်းတွေပေါင်းချင်းတွေထပ်မပါတဲ့အတွက်ကြောင့်သူ့ကိုဗာနီးနဲ့မြောက်လို့ရတယ်ဆိုတော့ချက်ရှိကနီးနဲ့မြောက်ကြည့်လိုက်လို့ရပါတယ်ဒါဆိုချက်ရှိကနီးနဲ့မြောက်ဝယ်ဆို C minus 5 နဲ့ 3 နဲ့မြောက် C minus 3 နဲ့ 2 နဲ့မြောက်လိုက်လို့ရတယ်အဲ့တော့ငယ်သုံးပုံစံတူကိန်းနဲ့မြောက်မယ်ဆိုလို့ရှင်လည်းအတူတူပါပဲအဖြေကdo a miao c minus 3 ဒီဘက်မှာကျတော့3နဲ့ c minus 5နဲ့မြောက်ဝင်မြောက်လိုက်မယ်ဆိုရင် 2 c minus 1 3 4 6 3 c minus 3 5 4 15 c တန်ဖို့လိုချင်တာဆိုတော့ 2c ကိုဒီဘက်ထားခဲ့ဒီဘက်မှာ plus c ကိုပို့လိုက်တော့ minus 3c minus 15ကိုထားမယ်ဒီဘက်က minus 6ကိုညွှန်ရခြင်းရဲ့လက်ဝလက်ရဘက်ကိုပို့တော့ plus အဲ့တော့ minus c ဒီ minus 15 plus 6ဆိုတော့ minus 9အာထိုးကြောင်းအဖြစ်စီတန်ဖို့ဒီ9ဒီမှာ minus ဒီမှာ minus ဟိုဘက်ဒီဘက်ပို့လိုက်ရင်လည်းကြည့်သွားမှာပါအဲ့တော့စီတန်ဖို့ဒီ9နောက်တစ်ခုကပုံစံတွက်4မှာဆိုလဲထိုးနည်း၎င်းမှာပဲ crossing နည်းနဲ့ချက်ချေကနည်းနဲ့မြောက်လိုက်လို့ရှိရင်အဖြစ်ထွက်ပါတယ် Okay ပုံစံတွက် 5 မှာပေးထားတာဒီ 2h plus 1 by 5 equalh plus 2 by 4အဲ့ဒီအပိုင်းကိန်းကတခုတည်းစီညီမကြီးရဲ့လက်ဝဲဘက်မှာလည်းတခုတည်းပဲညီမကြီးရဲ့လက်ရဘက်မှာလည်းအဲ့ဒီအပိုင်းကိန်းတခုတည်းဥပမာဒီဘက်မှာသာတကယ်တော့အဲ့ဒီအပိုင်းကိန်းတခုခုထပ်ပါခဲ့မယ်ဆိုရင် crossing နည်းနဲ့မြောက်ရင်ပို့ပြီးတော့ရှုပ်ထွေးသွားနိုင်မယ်အဲ့ဒါတကယ်တော့အဲ့ဒီနည်းတွေလို့ရှင် crossing မမြောက်ဘဲနဲ့ငယ်ဆုံးပုံစံတူကိန်းကိုရှာပြီးတော့မြောက်ဒါဆိုဒီမှာတကယ် crossing မမြောက်လိုက်တော့မယ်အဲ့တော့4နဲ့ 2h plus 1နဲ့တခါမြောက်5နဲ့ h plus 2နဲ့မြောက် 4 ကဝင်မြောက်လိုက်တော့၄နဲ့၄ရှိ 8h plus 4နဲ့၄5h plus 5နဲ့၄10 h တန်ဖိုးကိုလိုချင်တော့ aa minus 5a ဒါဆို10ကဒီဘက်မှာပေါင်းထားရင်ညီမကြီးတစ်ဖက်ပို့ရင် no 3h minus 6ဒါဆို h တန်ဖိုးဒီဒီဘက်မှာ3ကို h နဲ့မြောက်ထားတဲ့အတွက်ကြောင့်တစ်ဖက်ကိုသွားရင်စားရမယ်3နဲ့4 6 8တန်ဖိုးဒီ2ပါဒါဆိုဒီချက်ပုံစံတွက်ခုနှစ်လေးကိုတွက်လိုက်ပါမယ်ပုံစံတွက်ခုနှစ်မှာမတိကိနှလုံးပေးထားတဲ့ညီမြချင်းအခက်အပိုင်းကိန်းပါတယ်ညီမြချင်းအော် 4a minus 5 by 4အဲ့မှာမတိကိ a ပါတယ်ညီမြချင်းရဲ့လက်ရဘက်မှာ 2a plusb by 3 minus 1 by 2ဒါဆိုမတိကိနှလုံးပါတယ်ညီမရချင်းဒါပေမဲ့ b တန်ဖိုးပေးထားတဲ့အတွက်ကြောင့်ဒီချက်တို့က b တန်ဖိုးကိုဒီညမှာအစားထိုးလိုက်ရင်မတိကိကတစ်လုံးနဲ့ဖြစ်သွားပါမယ်ဒါဆိုပေးထားသောညီမချင်းတွင် b ရဲ့တန်ဖိုးကိုအစားသွင်းတော့ဆိုပြီးတော့ရေးမယ်ရေးပြီးတော့ 4a minus 5 by 4အဲ့တော့ 2a plus b တန်ဖိုးဒီ plus 2ဆိုတော့25 3 minus 1 minus 2ဒါဆိုဒီချက်တော့ပုံမှန်တိုင်းပဲမတိကိန်းတစ်လုံးပါတယ်အပအခေအပိုင်းကိန်းညီမြချင်းဖြစ်သွားပြီအဲ့တော့အရှင်းမှရှင်းခဲ့တဲ့အတိုင်းဒီမှာတော့ဒီချက်တို့ကအခေအပိုင်းကိန်းမှာလက်ရဘက်မှာနောက်ထပ်နှုတ်ရှင်ပါတဲ့အတွက်ကြောင့်ချက်ချေကနေနဲ့ချင်းလို့မရတော့ဒါဆိုအငယ်ဆုံးပုံစံတူကိန်းကိုရှာမယ်ပိုင်းကြီးကိုကြည့်လိုက်တော့1ရယ်3ရယ်4ရယ်အဲဒါမို့သာတူကိန်းချမယ်ဆိုတော့1တိ1 3ကလည်း3 4ကဆိုတော့1နှစ်ထက်ဒါဆိုရင်1နှစ်ထက်နဲ့1တက်တက်ဆိုရင်ထက်ညွှန်းကြီးရယူရမယ်ဆိုတော့1နှစ်ထက်1နှစ်ထက်အများ3ဆိုတော့4 3 4 12ဒါဆို12နဲ့မြောက်ရမယ်အဲ့ဒါညီမကြီးရဲ့နှစ်ဖက်စလုံး12ဖြစ်မြောက်တော့ဆိုတော့12အများခွင်းခက်ပါ 4a minus 5 by 4 equals 12 into 2a plus 2 by 3minus 12 into 1 by 2ဒါဆိုဒီချက်တော့အပေါ်အောက်ဖြည့်လို့ရတယ်4 3 4 12အဲ့ဒီ3တွေဒီကွင်းတစ်ကွင်းလုံးကိုဝင်မြောက်3 4 4 12 a 3 5 4 15ဆိုတော့အနုတ်15 3နဲ့12နဲ့ဖြည့်လို့ရတယ်3 4 4 12အော်4နဲ့4 8 a plus 4နဲ့4 8ဆိုတော့ x minus 2 6 4 12 6နဲ့10နဲ့မြောက်တော့6ဒါဆို aa ချင်းစုလိုက်မယ် 12a ဒီဘက်မှာ plus 8a ဆိုတော့ minus 8a ဒါဆ
Dasa di baga plus a ne minus six go xian lai da di plus two. Di baga anu seng a di ni mian jian le ya baga bolo abao seng a. Seng ni te ga xie go nu lai da four a five second. So ni mian jian second. Alo a dan bo di 17 by four. Alo xie go li jing ga. 6.1 year, number 1, number 2, go to the end of the year, and I'll leave it up here.